တခါတော့ဟာကျမရေးငါလိုက်ကျွေးမယ်တို့ငါကာဖေလိုက်တိုက်မယ်တို့ငါမူကထားလိုက်ကျွေးမယ်လို့ပြောတဲ့အတန်လေးငါလည်းကြားကျင်တာပေါ့ဟုတ်ကမင်းအဲ့လိုအတန်မှမကြားတော့ငါလည်းကြားတော့ညွှန်နေတာပေါ့ငါလည်းလူသားပဲဥစ္စာနေရတယ်ငါတို့ဒါမှဘူကလာတွေကနေလက်ချိုးရည်လို့ရကွယ်သူများတွေးခိုင်းလို့ကြည့်တာဟိုတစ်ခါလေသူများတွေးခိုင်းတဲ့ KFC ကိုနင်မတွေးပဲနဲ့နင်ကနေနင်မျိုးပလိုက်တယ်လေနင်ဘီယာတစ်မျိုးလိုက်တယ်ဘီယာဆိုင်ကကောင်မလေးနင်စီချလိုက်တယ်သူများတွေးခိုင်းရဆိုမှငါစေတနာရှိမှကြွေးရဒါရီအားလုံးကစေတနာရှိမှဖြစ်လာတဲ့အလုပ်တွေသူများကြွေးခိုင်းနေဆိုမှသူများငါ့ကိုပတ်စံလွှဲပေးတဲ့ကိစ္စမဟုတ်ဘူးငါကတော့ချစ်သက်လေးတို့အငတ်သားမိတွေစားပါသေးဆိုတဲ့စိတ်ဆန္ဒနဲ့ငါသူများကမတတ်လေလို့သားမီးနဲ့ကိုထုံးနဲ့မူကထားလေးသက်စားလိုက်ပါနော်ဆိုပြီးတော့ပတ်စံတွဲလာပြီးတော့တွဲပြီးလိုက်ကြွေးတာပြီးသူကြွေးတာဆိုတော့နာမည်ကောင်းကြီးပြီးဒီတကယ်နေပတ်စံနဲ့ထုတ်တယ်နေငါတို့ဘယ်နှခါကြွေးလို့နေရောအခုတမော်ရီရောင်းစားငါခေါ်လို့လားဆိုတမော်ရီရောင်းစားငါခေါ်ဆောက်ခွက်ကိုပြဲတယ်လို့ခွေးတော့ငါတော့ခေါက်ခိုင်းတယ်တက်ခေါက်ခိုင်းတယ်ဘာထွန်းမမအိတ်နေတယ်တဲ့ဘာထွန်းအောင်ဆိုဘာထွန်းအပြင်သွားတယ်တဲ့ကားမောင်းခေါက်သွားအမြင်တော့ကားမောင်းပြီးထွက်သွားတယ်ဆိုတော့သွားတယ်မသိဘူးအခုကျတော့နေတက်မြို့တာဟိုနေတက်မြို့တယ်နေတယောက်တည်းနေအေးဆိုတက်မြို့ချင်းကိုတားလေးခင်းတော့ငါတို့အပြင်ကိုသွားတာနေသိကြတော့ငါအေးဆိုင်လေးတောင်မရက်သေးဘူးအေးတစ်ခွက်တောက်မှတော့မင်းမပြောဘူးတော်တော့ဆိုလေဒီဘက်ဝိုင်းခေါ်လိုက်ကောင်မမျိုးတို့ဝိုင်းချနေနှာခေါင်းကြီးတင်တက်လာဆိုလေဒီဘက်ဝိုင်းခေါ်လိုက်ကောင်မလားမသိနှာခေါင်းကြီးမိတော့တာငါဖုန်းကအပူတင်တော့နင်တို့အောက်တန်းသားအဖွားကြီးကငါခေါ်လာမယ်ဆိုရင်ဒီလိုစော်လေးရငါငိမ့်မှာမဟုတ်တော့နင်သိလားလက်ပိတ်တယ်ဆော်လေးတို့ပြောတာဟာအဲ့ဒီဆော်လေးကနေငါနဲ့ရှင်ကြည့်လိုက်အောင်ချောတယ်နေဟေးငါဟိုအဖွားကြီးခေါ်မယ်ဆိုလက်ပိတ်တယ်နင်အတန်တိုးတိုးပြောဘေးကကောင်မလေးတန်ကြားဗီဒီယိုကောပြောရတဲ့အချိန်နေဦးမယ်နိမိတ်ကြည့်တော့နေမပြောချင်ပါဘူးငါတို့ဘဝချင်းမတူပါဘူးကနင်ကအဲ့လိုမျိုးအောက်တန်းသားဆန်တဲစုပ်တယ်မှာစားနေရဆိုတော့ငါဒီမှာစက်နှက်ချီပူတာကားနေမနေ့ပိုးတာဟုတ်ငါပြောတဲ့ဟိုချီးဆိုတာဟာစားတာဟုတ်ဒီချီးတအားဆိုင်cheese လေးနဲ့စားနေငါတို့ကပါလိုက်တဲ့ချီးတော်မှာအယောင်နှပြောပြမယ်တော့လေဒါလေးပွေရှိပြီးတော့ဘာတွေရှင်းနေလဲမသိဘူး။သူကလေတအားတကကြီးနဲ့ပြောတာ။နော်မပြီးဆိုရင်မစားရတာနဲ့နင်တို့တောသမဆိုတော့ဘိုးသားတွေတအားဆော့။သူ့ကိုယ်တိုင်ကလည်းဘိုးမှမွေးဘိုးမှကြီးဘိုးထမင်းကိုစားဘိုးကြီးကိုစား။အဆောငါရဲ့အချစ်ဆုံးလေး MVP ဝင်လာပြီလားမမနည်းနည်းဝင်လာတွေ့လားမမနည်းနည်းဝင်လာပြောတော့လုံးပါနော်။အားဆော့ပါဆော့ပါလို့တော့တမရင်းနေတာအဲ့ဒါနော်အဲ့ဒါဘိုးကြီးဘိုးသားတွေခက်ပြီတဲ့ဟာချစ်ဆုံးမမဘာတော့ကြီးတာတာလားချစ်ဆုံးမမဘာထွက်တောင်ချီးတွက်တာလားချစ်တော့မမ MVP